ဒီကတော့အပြန်ကိုဖျားရှင်ကပြောနေစီတဲ့ခါမှာနေနေတဲ့ဒီခါယံဒီကနေပြီးတော့ဖတ်ပြီးတော့ဒါပြတဲ့ဒီလိုသွားပါလို့ပြောလိုက်တယ်။ဒီနှုတ်ကတော့ကိုရတဲ့ကျွန်တော်တို့အာတရားဟောဆရာကြီးတို့များဆိုတော့ဟောပြီးကြားဖို့ဖြစ်တယ်။ဒါမဲ့ကျွန်တော်ရဲ့တက်တာထဲမှာပြည့်တက်တာခွဲချော်တော့ကမြောက်ဖွင့်ရအရာပေါ်မှာအဲ့ဒါကိုကျွန်တော်သွားဖို့ဖြစ်တယ်။နည်းနည်းသူများနဲ့နည်းနည်းပြီးတော့ကြားတဲ
ตัวนี้ก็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 ตัวนี้
ပြန်ကနားပြတဲ့ခါနဲ့သူသွားပါခါရံမိကနေထွက်ပါအခုတော့အီရန်နိုင်ငံပေါ့နော်အီရန်နိုင်ငံနေပြီးတော့ဒီအစ္စရေလနိုင်ငံကိုသွားခိုင်းတဲ့အခါမှာတတိတော်ပြီကိုသွားခိုင်းတဲ့အခါမှာဘယ်နေရာမှာအဲ့ဒီခါနံပြီကရှိတဲ့ဆိုတာသူမသိဘူးတော်တော်လေးအပြန်ကယန်းခင်ရဲ့စကားကိုကြားတဲ့အခါမှာသွားပါလို့ပြောတဲ့အခါမှာသူသွားတာဖြစ်တယ်အဲ့တော့အဲ့ဒီမှာကျွန်တော်ဖျက်စင်ကကျွန်တော်ကိုတရားပြောတဲ့အခ
아니고 야드가병이 꼬르베지라니 어떻게 하지 못하지 않냐 꼬르베지 야생아 퍼바리 꼬바로 꼬르베 카마 아니 저거 없냐 비로 섭비로 비아야 푼냐 친구지나 섭비로 신친에 카마 야생아 바피로 아비안이 야생아 또 니네 가야 비가니 또야 미바 쇠묘리 니네 니야가니 야생아 바피로 가네 미로 퍼카이야래 소리 카마 너 가게 똥만에 빠래 띵고 까운지 ခန်းငယ်နှစ်မှာလည်းပါတယ်။ငါဒီတင့်ကိုလူမျိုးကြီးဖြစ်စေတယ်။ဘုရားရှင်ကသူ့ကိုတပွားခိုင်းတဲ့အကြောင်းအရာလူမျိုးကြီးဖြစ်စေမှုဖြစ်တယ်။နောက်ပြီးတော့ငါကောင်းကြီးပြည့်တင့်နာမကိုကြီးမြတ်စေမှုဖြစ်တယ်။နောက်တစ်ချက်ကတင့်ဒီကောင်းကြီးခံရသောသူဖြစ်မယ်။နောက်တစ်ချက်ကဒီမှာကျွန်တော်ကအခန်းငယ်၃မှာဘာပြရလဲဆိုတော့တင့်အပြည့်လူမျိုးအပေါင်းတို့ဒီကောင်းကြီးမင်္ဂလာကိုခံရဖို့ဖြစ်
piku tu tua kai ne acau ini tua kai ne iya ga kau nak piha singa tu apa dulu di garu di kau di mana kasaya tu piha lagi ni tu gua kau di mana tu nama di cimnya ni mesuhi acau ini jauh piha singa tu gua tak kai ne piha seno jenar tu cie kamaro piha singa abian gua no tu lo bawa ni ni le pi nega ni ni gua nega ni biro piha ga kana piku tu tua kai ne acau ini ga di kau di mana di kediri di kasabu we jenar tu ga miao ni piha jenar tu ga ti ga piha anak tu jenar tu ayam ni jenar tu ga luci ni piha ตลอดเลยพระกับพุ่นญาติเข้ามาอาเนี่ยก็พระศีกะคานตุเนเนี่ยโบวาดิเนี่ยคานยันปีกะนี่ภิกษุคานยันปีก็ทับบวาดิเจ้าหญิงกะอาเนี่ยนี่คานยันปีมาเนเนี่ยเฉยมาเลยพระศีกะก้องจีปีไหนมาดิลุงโยจีขึ้นไหนมาดิสรุปตีเนี่ยจนุเนเนี่ยญามาปีนี่พระศีกะจนุก็ก้องจีปีไหนเนี่ยพระศีกะจนุก็พระศีกะก้องจีปีเนี่ยจนุนามาดิชี้เนี่ยตัวนามาขึ้นไหนเนี่ยพระศีกะอาเลลูยา พญาเนี่ยตีเนี่ยจนเราเนี่ยชื่อเนี่ยอัจฉริยะเนี่ยยากะพญาเนี่ยบ่มาพิชาเนี่ยอัจฉริยะเอเมนเนาะแล้วแม้อาเพียงโกพญาสิงห์ตูนี่เนี่ยโบวาดิตูจีเนี่ยลาแค่เนี่ยมวยวาดิคายันปีกะนี่ถ้าตั้วไข่เนี่ยก็ปาจ้องเลยสิว่าอาเพียงเนี่ยอัตตามาตูนี่เนี่ยคายันปีมาตูนี่เนี่ยขามาตูก็มวยกระดิกอะไรมานี่เนี่ยโกวาบีเมตุยะเนาะ มีบาริกาเนี่ยตุนี่เนี่ยข้ามาตุยะตะตามาพญาสิงห์ก็บาจ้องทับกวางไข่สิจีเนี่ยข้ามาตุดิไอ้ดิมันนี่เนี่ยข้ามาตุยะเจ้าเนี่ยสิเนาะลุษาติอันนี้เนี่ยโยยาดิตะเล่อสวนแลนดิอีอย่าดิก็ตุกูอเมยไรตะนี้เนี่ยอาภิอเมยชี้นี่มาพี่แต่เจ้าพญาสิงห์ก็ตุกูลุโลจีขึ้นสิจีตุอาภิก้องจีมิล่ะคันซาสิจีเนาะลุขึ้นสิจีไปแม้อาดิก็คานยันปีมาชี้เนี่ยด้วยไปโลยาบาดิ ตลอดเลยตุลุษาติอันนี้เนี่ยตุยะอสวนแลนดิตุยะอายุสาดิพญาสิงห์ก็ลงมาผิดตอกขึ้นมาพี่ฮาเลลูยาอาเมน
အဲ့မင်းအဲ့လိုပြောတဲ့အခါမှာကျွန်တော်တို့ဘာကြောင့်ဘုရားရှင်ကအဲ့လိုဖတ်ပွားခိုင်းနေဆိုတဲ့အခါမှာသူကတွားမှတာလီသူ့ရဲ့ရိုးရသူ့ရဲ့ဒလိတ်ဖုံးတန်းစင်တာသူ့ရဲ့ခံယူချက်တွေသူတိတဲ့အရာတွေကိုဘုရားရှင်ကအားလုံးဘာမှမဟုတ်ဆိုတာသိစေချင်လို့ဖြစ်တယ်ဟာလေလုယာအာမင်ကျွန်တော်တို့တက်တာပါလေနော်ကြည့်တဲ့အခါမှာကျွန်တော်တို့ဟိုမလေးရှားကိုရောက်လာတဲ့အခွင့်အရေးအခုဒီရိုးရကရှိ
ဘာတွေကြိုးတာဘာလို့နော်အပေါ်သွားတွေအောက်သွားတွေရှိသေးတယ်အရှိသွားတွေပါရှိသေးတယ်ဆက်ဒီအာပြန်လို့ဖြစ်ပါတယ်ဒါလည်းစပေါ့ရှင်နိုင်တော့ဒီအရာလေးတွေကတနည်းပြောမယ်ဆိုဝိညာဉ်ပိုင်းဆိုင်ရာကျွန်တော်တို့ကိုစီးတာတဲ့အရာဖြစ်တယ်ဘုရားကပြောတဲ့ဂတိတော်တွေကိုဘုရားကပြုတဲ့အရာတွေကိုနောက်နေစီတဲ့အရာတွေဖြစ်တယ်အာမင်တော့ဘုရားရှင်ကအာပြန်ကိုလည်းအဲ့လိုပဲခါတူနေတဲ့ဘုရားတွေကနေ
ဒီနေ့ကျွန်တော်တို့တချို့ဘွားတွေမြန်မာပြည်မှာเนาะကျွန်တော်မထွက်ခင်ကတော့တချို့ကတော့เนาะဒီနေရာမှာဒီနေရာဖွဲ့ရရှိတယ်တချို့ကလည်းဒီလိုရှိသေးတယ်เนาะကျွန်တော်တို့အဖိုးဘွားတွေကငါမွေးတဲ့နေရာငါအဖိုးဘွားတွေတည်တဲ့နေရာအဲ့ဒီမှာပဲငါခေါင်းချချင်တယ်အဖွဲ့ရရှိတယ်တည်ရတော့မှမြန်မာပြည်မှာတည်ရန်ကုန်မှာတည်ရွာကိုပို့ရတည်တယ်ဒီကားတွေဆိုအားဖြင့်အဲ့ဒီအစွမ်းလမ်းကြီးရှိနေလို့ဖ
ဒီကဝိညာဉ်ကခရရနဲ့ခရကိုရမှာဖြစ်ကြည့်တယ်။ဟာလေလုယာခရစ်တော်ကိုကြားမှုကြီးကြည့်တယ်။ကျွန်တော်ကိုခန္ဓာကိုယ်ကျွန်တော်ကျွန်တော်ငါသိရင်ငါနေရာမှာတော့ကျွန်တော်အဖွားဆိုရင်သူမသိခင်အသက်80ဆယ်လောက်ခဲကသူ့ရဲ့ဘယ်လိုပြောမလဲမောင်မောင်ဝဲကိုတယောက်တော်တယ်အခုတော့အဲ့ဦးလေးကစီကျွန်တော်ပိုလိစီလေးတူကလည်းကတော့သက်သမားရန်တော်တော့ငါသိရင်နဲ့ငါအခေါင်းကိုယ်တဲ့ထဲ့ပေးဖို့ဆိ
င်းပေါ်ချက်ကိုတက်သွားတော့အဲ့ဒီအကောင်းကြီးကိုပြေးသွားတာကျွန်တော်အဲ့ဟိုသွားတာဒီခေါင်းကဘာလို့ဒီမှာရှိရကြည့်တော့အဖိုးဖွင့်ကြီးတော့ဘာမှမရှိဘူးပြန်ဆင်းပြီးတော့မေးတော့ဘာလို့အကောင်းချက်နေ့အဖွားကအဲ့ဒါတူတင်အဲ့ဒီမှာထည့်ပြီးဘာလို့ပြောလဲဒီလိုအစွမ်းအလေးတွေကြီးလာအဲ့တော့ကျွန်တော်တို့ဟိုဘာဖိတ်ရွှေတွေအခုပေါ်လာတော့ပူဆိုးတယ်ဒီတော့အာယောက်ျားယူမယ်ဆိုရင်မိန်းမယူမယ်ဆိုရင်ဘယ်လိုမျက်နှာရှိလဲဘယ်လိုရှိရင်အဲ့ဒါအဲ့မိန်းမမကောင်းဘူးလေလာလိုက်ပေးတာအာပြင်ကတော့အဲ့လိုယူမယ်ဆိုရင်တော့မိန်းမရမှာမဟုတ်ဘူးဆိုအာပြင်ကလည်းခုနပြောချင်တာကဘိုးဘွားတွေရဲ့အယူဆတွေနော်သူ့ရဲ့ဓလေ့ဘုံနဲ့စင်လာတဲ့အရာကဖခင်ရဲ့ကောင်းကြီးကိုစီကားစီတာဖြစ်တယ်ဒါတော့ကျွန်တော်တို့အတ္တမှာဖခင်ကကျွန်တော်တို့ကိုဖောက်ပါလို့ပြောတဲ့အခါမှာနော်ကျွန်တော်အားလုံးမြင်တာကတတိယနိုင်ငံပဲမြင်ချတာဒါနဲ့ဘုရားရှင်ကသင်ကိုထွက်သွားခိုင်းတဲ့အရာကသင်ရဲ့အယူဆတွေသင်ရဲ့ခံယူချက်တွေသင်ရဲ့သဘောထားတွေကကျမ်းစာနဲ့မကပ်ရင်တဲ့အရာတွေကိုဘုရားရှင်ကဖျက်တော့ခြင်းဖြစ်တာ။ဟာလေလုယာ။အာမင်။အာမင်။ဒါကြောင့်ကျွန်တော်ဒီမှာဘုရားရှင်ကအပြန်ကိုနော်ပြောတာဖြစ်တယ်။ထွက်သွားပါလို့ပြောတဲ့ခါမှာဒီနေ့သင်နဲ့အပြန်ကိုဘုရားရှင်ကပြောတဲ့ခါမှာထွက်သွားပါလို့အပြန်ကကောင်းကောင်းချတာဖြစ်တယ်။ဘုရားရဲ့အတန်ကိုတကယ်ရှင်းရှင်းလေးချတာဖြစ်တယ်။ဒီနေ့ကျွန်တော်တို့လည်းထွက်လာကြ။မလေးရှားမှာ4နှစ်တည်း10နှစ်တည်းရှိပြီ။ဦးစော်လင်းဝင်းဆိုရင်တော့17နှစ်ဖြစ်သွားပြီ။နော်။ဆိုတော့အဲ့လောက်ရှိတာ။မလေးရှားကိုကျွန်တော်တို့ထွက်လာတာကဘုရားကထွက်ပါလို့ပြောတာလည်းမဟုတ်ဘူး။ကိုယ်ကကိုယ်ကနဲ့ကိုယ်လာတာလေ။နော်။တချို့ကလည်းဘာဖြစ်လဲ။ဟိုဘာပဲဖြစ်ဖြစ်ကျွန်တော်တို့ဆယ်လမ်းလုံးကဆောင်ဝတ်ဖြစ်တယ်လို့ပေါ့။မအောင်လည်းအရင်ပဲ။အောင်ရင်အမြတ်ပဲ။ဟို၄ငါးနှစ်လောက်ကြာတဲ့လူတွေကတော့ကြုံလာလေ။စိတ်ပေါ်ကြောင်းမှကြာတော့ကျွန်တော်တို့ကပါစားရစီတော့အခုမှစပြီတော့ဘုမလေးငန်းနဲ့တမားတွေကစာလက်လုံးဝမကြောက်ဘူး။အကုန်လုံးခိုးချစားလက်ဆယ်ခုတော့ရှိတယ်။ချက်လုံးမှာဘုမလို့ကတ်တာကတ်တာတော့အခုအဲ့တော့ဆံမောက်ကြီးကလုတ်ပြီးဆောင်နဲ့ထားတော့အဲ့ကြာတော့မရဘူးဆင်ကပို့လာမင်းဒီလေးဟိုကျွန်တော်ဘုမမှန်တယ်ပေါ့သင်ချာလို့ပေါ့တစ်ကပါလေအေလာဘီနာစီလာကြီးလက်တွေထောင်ပြတော့ဒီလက်မဆိုင်အေးဒါဆိုရင်ဘီအဲ့လိုလေးထောင်ပြဆံမရလာပြီးတော့တို့ရတယ်ခန်းတယ်တခုတော့အခုပါဝင်နောက်တစ်ခုကရှိသေးတယ်အားကြီးဆယ်စုံမုံရှိတာကတော့အဲ့တော့ဗာပြတဲ့ဆိုအကိုဘာဖြစ်လို့ကျွန်တော်တောင်းဆင်းလို့ပြောတယ်ဘာဖြစ်လို့အကိုတို့မစားမချက်ဘဲနဲ့ဘာလို့ပင်မခံဖြစ်ရလဲအလုပ်ပဲကောင်းကောင်းလုပ်နေတော့မှအဆင်ပြေဦးမှာအဲ့ဒီခရမငါတို့တောင်းအောင်ပြရမှာဆံမရတောင်းမအောင်ရင်အရင်ပဲကြာရင်အရင်ပဲရှိအောင်ရင်အမြတ်ပဲငါတို့အချုံးမရှိဘူးဘာကျွန်တော်လည်းလဲရှိနော်အစ ောလေမလေးရှားကိုထွက်လာတယ်။ဘာဖြစ် UN နဲ့ကောက်ပြီးတော့ရလိုက်ရင်အမြတ်ပဲလေနော်။ဗီဇာမကအမေရိကန်မပေးရဘဲနဲ့နေရတယ်နော်။တလကိုစားတော့ဆိုင်တမားဆိုသူကောင်းကောင်းတော့ပေးရတယ်။
ကျွန်တော်အဲ့လိုမျိုးမပေးနေနဲ့တချို့ကလားတချို့ကလည်းမဖြစ်ဘူးဒီတတိယနိုင်ငံတော့ကွာရောက်သွားမှရှိသေးရဲ့ချင်းနေတာလည်းမရှိဘူးတချို့ကလည်းရောင်းဝါရောင်းဝါနဲ့ဘူးမတိဘာမတိနဲ့အဖွဲ့နေနေရှိသေးတယ်ဘာလည်းမတိဘူးလည်းမတိဘူးပေါ့ရောက်တာကျွန်တော်လည်းအဲ့ထဲမှာပါတာဖြစ်တယ်ကျွန်တော်သူသူတက်ကွာမလေးစားလာဖို့လောက်ကောအိမ်မှာမနိုင်လို့ဒီကိုပို့တာတဟမ်းမှာမနိုင်လို့သူ့ကိုပို့တာအဲ့
ไอ้เนี่ยมาพาสปอร์ตเองให้ไก่ท่าล่ะเว้ยเนเน่ตั้วไล่ปะอะกูงัดนี่ตูอ่ะพาสปอร์ตยัดไปสิรอไวซ่าสีมันน่ะอ๋อเนาะวีซ่าชอบก็ไปแล้วมาเปิดให้คําไอ้เจนเราไอ้ที่ตึกมันหลุดช้านี่ไอ้เจนเราตรุมะนัดที่ปอร์ตไม่เฉยมาเจนเรามาเจนเราเปลี่ยนตัวเลยวันเป็นมาเฮ้ยมะนัดเปลี่ยนตรุอะกูวีซ่าไม่รอมาเนาะมะนัดเปลี่ยนตัวไม่แม้ถ้าอะไรจะชิ้นพวกมาเปล่าล่ะแต่เจนเราไอ้ดาสุนเนี่ยบาไปพี่โอ้
ကျောဆောင်းလိုက်တဲ့ကခရီးဆက်ကသွားပါလို့ပြောတယ်ဖတ်မလေးရှားလာခိုင်းတယ်ကခရီးရတယ်တော်တော်ကျွန်တော်ချမ်းတယ်ဒါပေမဲ့ကျွန်တော်ဒီရောက်လာတဲ့ခါမှာဖြစ်တယ်ပြည့်ကြုံရတဲ့ပြဿနာတွေခက်ခဲရောက်လာတာကိုတော်ဒါဘာလို့ဖြစ်တာဒါဘာဖြစ်တာလဲလာတယ်ကျွန်တော်တို့ကဒီကျွန်တော်တို့စမ်းစာမှာကြည့်တဲ့အခါအပြန်ကိုဖျားရှင်ကိုယ်တိုင်ကအတန်တော်နဲ့စကားပြောတာဖြစ်တယ်ထက်သွားပါပါခရီးပေ
ตุ๊แลฉินเราโลกบ่เนาะ PSCC นี่ไล่ฉิมาบ่ตองตั้วไล่ยกตั้วไล่ติไล่ฉิมาซอมาจ้าวปิยกไปได้คําเนี่ยฉินพระเจ้าเกณฑ์ก็เปล่าตะดิรอปีกอสาอีสาค้องบ่าได้ฉินเนี่ยจุ๋มแต่แม้อาเพียงก็เบรมะพระเจ้าก็อุทิศทวงหาปู่รอเปล่าดิปู่ก็มีนี่แหละปีก็ได้แท็กโกค้องเนี่ยเปล่าบ่มาแล้วไม่ใช่บล่ะสุบิรออาเพียงก็พระเจ้าสิงห์ก็อะไรไม่เปล่าฮาเลลูยาอาเพียงอาจจะครูก็พระเจ้าก็ ชีวิตเราเนี่ยอย่างก็ยาวเนี่ยเนี่ยมาหยิบเนี่ยพี่ก็พระเจ้าก็ชีวิตเราเนี่ยอย่างก็ยาวเนี่ยเนี่ยมาหยิบเนี่ยพี่ก็พระเจ้าก็ชีวิตเราเนี่ยอะเลลูยาอาเพียงก็พระเจ้าสิงห์ก็ตูนี่เนี่ยโบว่าดิปีก็นี่ตูก็ทั่วไปในชีวิตทีนี้เตเนี่ยเจ้าก็พระเจ้าสิงห์ก็ดีเนี่ยมาปีก็นี่เจ้าเราเนี่ยยัวก็นี่เจ้าเราเนี่ยเนี่ยเมียวก็นี่พระเจ้าสิงห์ก็เจ้าเราก็ดีก็เจ้าเรายอกน่ะละก็พระเจ้าก็ไข่หน่ะหมด
ဒီနေရာကိုကျွန်တော်တို့ပို့ဆောင်ခြင်းကအာပြန်ကိုခါရံပြီကနေထွက်ခိုင်းတာကသူ့ရဲ့ဘောဝဆင်ဆက်เนาะကျွန်တော်တို့ရောက်လာတဲ့လေးခံကြတဲ့အားလုံးဖြတ်တောက်ခြင်းဖြစ်တယ်။ဟာလေလုယာ။ဒီနေ့ကျွန်တော်တို့ဒီကိုအမှုမမဲ့ကျွန်တော်ရောက်လာကြပြီလေ။ဒီရချက်ဒီနေ့ရောက်လာကြပြီလေ။ဘုရားရှင်ကတင့်ကိုဒီနေရာကိုပို့ဆောင်ခြင်းကအာပြန်ကဲ့သို့တင့်ကိုလူမျိုးကြီးဖြစ်စေဖို့ဖြစ်တယ်
ဒီအစွမ်းလန်းနေပြီအပြင်ရဲ့ဒုနေနဲ့ခံချက်အားလုံးကိုအားတဲ့ဘုရားရှင်ကဖြတ်တော်ရတယ်အာမင်ဒီနေ့ကျွန်တော်တို့ဒီနေရာမှာဘုရားရှင်ကကျွန်တော်တို့ကိုကြွားပါလို့မပြောဘဲနဲ့ကျွန်တော်တို့ရောက်လာကြပြီဘယ်နဲ့အဲ့ဒါကဘုရားရှင်ရဲ့အကြံစီပဲဖြစ်တယ်ဟာလေလုယာအာမင်ဘုရားရဲ့အကြံစီတော်ထဲမှာကျွန်တော်ရှိရတယ်ဒါကြောင့်ကျွန်တော်တို့ဒီနေရာကိုကြောင်းရောက်လာတဲ့အခါမှာနှစ်ပေါင်
ဒီကနေ့ဘုရားရှင်ကလည်းဒီကိုကြီးလက်ခံပြီးခရီးကသူ့ကိုထပ်ပေါ်ခိုင်းတယ်ကောင်းကြီးမင်္ဂလာခံစားမယ်လို့ပြောပြီးမယ်လူမျိုးကြီးဖြစ်စေမယ်လို့ပြောပြီးမယ်တကယ်တမ်းသူ့မှာလူမျိုးကြီးဖြစ်ဖို့သူ့ရဲ့မျိုးဆက်ကလုံးဝမရှိဘူးဖြစ်တယ်ဒါကြောင့်သူကောင်းကြီးမင်္ဂလာเนาะဘုရားကပေးခံရမယ်သူဖြစ်ပေမဲ့အာဘင်းတက်တာမှာဘုရားရှင်ကဖြတ်တောက်ရမယ်အရာလေးရှိနေတာဖြစ်တယ်ဟာလ
ဒီကြောင့်ဘုရားရှင်ကဒီအရာဒီထဲမှာပဲမဖြစ်စေချင်တော့ဘူး။ဟာလေလုယာ။အာမင်။အဲတချို့ကတော့ကျွန်တော်တို့မြတ်ဗုဒ္ဓနေတဲ့ချိန်မှာဒီအတင်းတော်မှာဒီအတင်းတော်ဖြစ်တာ။တတကကြရင်ကျွန်တော်ပြောလို့မခံဘူး။ကောင်းပါလေ။ တော်တော်လေးဘုရားရှင်ကဒီအရာဒီထဲမှာပဲမပြောစေချင်တော့ဘူး။ဟာလေလုယာ။ဘုရားရှင်ကသူ့ရဲ့ဝိညာဉ်တော်ထဲမှာပြောစေချင်တာဖြစ်တယ်။သူ့ရဲ့အထံတော်မှာပြောစေချင်တာဖြစ်တယ်။ဟာလေလုယာ။ဝိညာဉ်တော်ရဲ့လမ်းပြချင်းအုပ်ဆိုးခြင်းထဲမှာတည်နေတဲ့ကိုသွားလာစေချင်တာဖြစ်တယ်။အာမင်။အာမင်။
ကျွန်တော်တက်တာမှာအပြင်ကဲ့သို့ဘုရားရှင်ကကျွန်တော်တို့ကိုအပြင်ကကိုဘုရားရှင်ကထွက်သွားခိုင်းတဲ့အခါမှာအပြင်နေခိုင်းခန္ဓာပြီးသွားပါလေရောက်သွားပါလေတို့တော်တယ်သူရောက်တဲ့နေရာမှာအကျိုးအစီအရာရှိခန္ဓာပြီးမှာရောက်တဲ့အခါမှာအစာအစာခေါင်းပါနေတဲ့အချိန်ဖြစ်တယ်တို့တော်တယ်အပြင်သူကြုံတွေ့ရတဲ့အခက်ခဲတွေသူကြီးဆိုင်ဘုရားပြောတဲ့အတိုင်းမဖြစ်လာပြီပဲလေသူဒီ ဖျားရှင်ကိုရောက်တဲ့နေရာမှာရစ်ပနေတဲ့ပြီးတော့ဖျားကိုကိုးပြီးဖျားဟာလေလုယာဒါကြောင့်မို့တင်းနေကျွန်တော်ရဲ့အသက်တာမှာလည်းကျွန်တော်ရှိတဲ့နေရာရောက်နေတဲ့အချိန်ဒီနေရာမှာပြင်ပြီးဖိတ်ကြုံရတဲ့ပြဿနာတွေအထက်ကနေဖျားကိုအာပြန်ကဲ့သို့ကိုးကိုချမ်းသာဖို့ဖျားနာမတော်ကိုကျွန်တော်ကောင်းချီးပေးကြရအောင်အာမင်အာမင်အဲ့တော့ကျွန်တော်ဒီမှာဖြစ်သွားပါလို့ပြောတဲ့အခါမှာအာပြန်ကယုံကြည်ခြင်းန
ก็ไอ้ยาชื่ออะไรชื่อก็ไม่รู้อ่ะเดี๋ยวก็ตัวหนูนี่ก็ไอ้ที่เราเนาะเราจูนหนูนี่ขึ้นมาจูนนี่ก็เปล่าไม่ใช่หรอกประมาณนี้ก็ไม่ใช่ไม่มาไหนเนี่ยหนูนี่ไม่มาไหนเนี่ยหนูเรามาจูนดีกว่าเราเนี่ยเนาะชิ้นก็พูดนี่แหละประมาณนี้ก็พอไม่มาไหนเนี่ยหนูนี่ไม่มาส่วนใหญ่เราเป็นตีไปมีหมู่ยีนมีหมู่ยีนเนี่ยนี่ก็รู้แล้วแล้วก็ไอ้ชิ้นแต่เจ้าอยู่ซ้ายนี่ชื่อเราจ้าไหนเนี่ยหนูนี่ชื
뭘로 말하고 있는 거야? 야, 짜리 개네. 짜리 개네. 뜨는 게 짜리야. 니가 뜨는 게 짜리야. 니 배에 꺼내려고 하시오. 다음에, 우리가 짜오 기르네야. 그럼 펼치니까, 대체, 그러면 보바시스 레스피안아리 아무리리. 그냥 우체리. 그럼 짜리 개네. 요시에 미만에 개네. 요시에. 아, 내로 안 좋은 애가 내. 미만에 개네. 안 좋은 애만 빠래. 그죠? 아, 내가 밥이 됐을 때 가봐. 그냥 생각도 별에. 미코 대가 별에 밥이 돼. 따가 아무리 그냥 되면 별에. 그래서, 저는 아, 오다가리. 아, 내가 그냥 생각, 니가 바우장 간이 생긴다. 그 바로 별에 가봐. 아, 내가 그냥 간이 니가 봐 별에. 아니, 지금 아, 내가 딱 앞에 생각하는 시. 사야, 딱 가로 묻혀오고. 아, 간이 석은에, 간이 석은에 막 잠필에 가봐. 아, 내가 아, 내가 사야가 아, 딱 세니 봐. 아니고 피아싱아 교회에 다야면 교회에 가면 아냐 바신사레스로 나래 아택이야 시비에 나 메인마가 아택 고데시비스로 트로니아과 세니과레 저러 카네미가 카냐미가 니 카네미고 트레치마 아냐 아택가 코네상하니 사야의 아택가 60네 나니피 저러 엘라우티 아파이 피니레로마 사야가 플라니도메 아오샤베 라라가로 맹글레다이노 라나이노고노 나는 믿는데 시발. 나는 65년이고 아유아이티니라 내내 아오시아 봄네. 나도 이집트고 사이자 컴바레 감. 카나미가니 이집트고 도아레 카마. 아제가 이 멤버 지레 카마. 아얀 라니 로메스로. 마피부 니네가 도아레 카마. 니야 나 마오. 니네가 내 마오마로 뿅. 나가 니 아쿠. 니야 나이 내 마로 뿅. 그래 카마. 이집트야 퍼리 아레 지야레 봄아 멤버 미 아얀 로 지네 퍼리. 그래. 서로 아제가 내 요메스로. 두때때마 쩌. 아라우 ที่จีนอาเปียวเมสินอาเดนโดอมโยเนกะเมม้าบูกีเดนไนนะซะนับคําว่าคันนี้ทุกคนมาจีเดกะบ่เปียวตวาลียะยะไนจ้องลียะไนนินเนกะบ่าวนมะลุเปียวบ่ารู้ตัวยีเรนไนกะเออซะรอเปียวจินะกะตู้ยะดิคันฉะนี้ตัวละแล้วจ้องจ้าไนเนี่ยเมม้าไนเนี่ยอนุขึ้นในคําตู้เมม้าตู้ก็บ่าเวจําไปๆบ่าเวไปบ่ตู้ผู้ชะกูจนเราจะตามมาอะไรสิเปียวจ้องพะยาเดกินอาเจงอะละกูบ่ารู้จิแท้ตอกจิแต่จ้องกู ခလေးရလာတဲ့အခါမှာတို့ကြမယ်။အစ္စမီလာအရင်မွေးတယ်။အဘရနဲ့အစ္စမီလာအရင်ရတယ်။နောက်မှငါကျွန်တော်ဂရိတော်တပ်ပြီးအစ္စကိုရလာတဲ့အခါမှာဒါပေမဲ့အစ္စမပြေတော့ဘူး။ဟိုမှာအစ္စမီလာကစချောင်းနဲ့လောက်ကြီးတော့အကိုဒီအခုမှမွေးလာတဲ့ခလေးကို"သူကအကျိုးဆဲတယ်"ဆဲရည်အဲ့ဒါကိုစာရကကြားတဲ့အခါမှာမခံနိုင်တော့ဘူးအမေဖြစ်တော့။အားပြန်ပြောတယ်ကြုံမနဲ့တူတာကိုအိမ်ကနေနှင်းထုတ်လိုက်။ นี่ตัวอะตุมณีไหนมุเปล่าเลยแล้วอาเปียนน่ะท่องล่ะน้ามาท่องมีมาสึกาสิอะมีเปล่าตะละมะยาเปล่าตะญาอาเปียนไม่เอาไปไอ้เฉยมาอาเปียนไม่ป่าวมะยาไม่ตุ้มมีมาสายะก็ญะไหนเปล่าเลยคือไม่ใส่มุญะมาสึกาบอกว่าอะมีเปล่าตะละจ๋าเลยมะยาเปล่าไอ้ตะญะเปล่าผิดแต่ขันเนี่ยแต่อาเปียนก็ตะญะเปล่าเลยเนี่ยญะเปล่าเลยไม่เอาแล้วว่าแล้วมันกันแล้วแม้อะตันนี้เนี่ยสักทีเอาเลยได้ครับ ยาชิงอาเบียนวันตัวนี้กูเรียนตัวนี้มิ้นจูมานี่ยาเรตากูเห็นทุกอย่างมา
ဖျားရှင်ပြောတဲ့အချိန်မှာပဲအပြင်ကပါလေ။ဟင်ထုတ်တယ်။ဆာယံကဘလောက်ပဲပြောပြနေအမျိုးသူဘုရားမဆိုင်။တို့ချင်တာကသူ့ရဲ့အစွဲလေးလေ။နော်တို့အမျိုးကမရနိုင်မျိုးလေးပေါ့နော်။မိမနဲ့အမျိုးလေးဆိုတော့မိမကဘလို့ပဲပြောမရအောင်။မိမအကြံပေးတဲ့စကားအဲကြောင့်ဖျားရှင်ကတော့အားကြောင့်ပြောတယ်။ဆာယံပြောတဲ့စကားကိုအာရရနိုင်နားထောင်ပါနဲ့။ဟာလေလုယာ။ဟာလေလုယာ။အာယဆရာပဲ။ဟမ်။အဲကြောင့်ကျွန်
ไอ้มาเปาะตัวอ่ะตุ๊ยะดอกตุ๊ยเทนน่ะก็เนาะงาတို့จูรุမျိုးเนี่ยเมင်းတို့မိမတွေကဒုတကောင်ကြီးကောင်းတော့မှမပါဘူးငါတို့ယောက်ျားတွေပါတယ်ယောက်ျားတော့မှအသက်20ကျော်မှပါတယ်သူအဲ့လိုမျိုးအရှိဝါဒရှိတယ်ဘုရားရှင်အဲ့လိုဖြတ်တော့ပိုင်ကဖြစ်တယ်ဟာလေလုယာတော့ဘုရားရှင်ကသူ့ကိုထွက်ခိုင်းတာအဲ့ဒါကြောင့်ဖြစ်တယ်ဒါတစ်ခုပဲရှိသေးတာဖြစ်တယ်ဒါကြောင့်အာရင်ကသူ့ရဲ့တက်တ
ตายอะไรไอ้หนอผิดตัวมาผิดอะไรเนี่ยอยากจะเนี่ยตีได้ที่ตัวมาชูจะตายอยู่ดิบก้องไก่เนี่ยทําไมอยู่ดิบก้องไก่เนี่ยอะไรเนี่ยเนาะอ้าวก็จริงนะก็พญาสิงห์ก็อาเปียงกูข้านั้นปีกูข้ายังปีมันโบบะดิปีมันนี่แหละเฉยมาไปนี่ลุงกูจิผิดสิได้มาดิก้องจิเป็นกระปีได้มาดิโตต่อเลยตึกกูข้านั้นปีกูทับไข่เนี่ยก็คุณน่ะเปล่าเลยตุ้ยจะเล่นทุนได้สินะดิไอ้อย่างนี้ก็ตะคาดิยะ วุ้นยี่เนี่ยมาไปพิจิตรพยานเนี่ยตัวเนี่ยมาอาศัยการพิจิตรนะครับพยานเนี่ยอะไรอย่างอารมณ์อาเดียนุเพื่อเปล่าปีนะพิจิตรอะไรลุยยาอะไรมาคุยเรื่องนี้นู้นนี่มองในชีวิตอะไรนะเชื่อมาปะนะอาทิตย์สั้นๆเสร็จแล้วเนี่ยพอวิโรตองยี่ยาเจนารุอันนี้เนี่ยจากส่วนนี้เนี่ยเราเข้าถึงเลยเนาะนี่แม่สิ่งนี้อาเดียนก็เนี่ยเราชีวิตเลยอาเดียนก็เนี่ยแต่เจ้ามุไม่มาบลาเอาไว้เปรียบเทียบเนี่ยมาจะโกงเอ็นยามาพาตัวเลยอันนี้เป
င်ကလုံးဝနားမလည်ပါဘူး။ဟာလေလုယာ။ဒါကြောင့်အာဘီယံသက်တာမှာဘုရားရှင်ကဖြတ်တောက်တဲ့အရာတွေရှိတာဖြစ်တယ်။အာမင်။အဲ့တော့အဲ့တော့ခန္ဓာမျိုးသွားတဲ့အခါမှာခုနကျွန်တော်တို့ပြောလို့သူဝင်ရောက်သွားပြီ။အစာအိမ်စာခေါင်းပါတယ်။အကက်ခဲမကြုံဘူးလား။ကြုံနေပြဿနာမတက်ဘူးလား။တက်လာတယ်။မိမကလည်းစိတ်မချရဘူး။မိမကလည်းလှနေတယ်ဆိုတော့နော်။ဟိုအရင်တော့ကလူကြရားလူအဘဲတွေခုတ်ဘူးလည်းမဖြစ်။ရှင်းပါ။အဲ့မိမကလည်းလှနေတော့နော်သူကမိမကိုလည်းသိမချတာတမျိုးအဲ့လိုဆိုတော့အစာအိမ်စားတဲ့ခေါင်းပါတာကတမျိုးအခက်ခဲတွေပြဿနာတွေအများကြီးကြုံရမှာဖြစ်တယ်။ဘာကြောင့်ဘုရားရှင်ကသူ့ကိုအဲ့လိုခက်ခဲတွေကြုံပေးတာလဲ။ဘာကြောင့်မို့သူ့ရဲ့သွားတဲ့လမ်းကြီးကြောင့်ကနော်ကိုယ်ကောက်တဲ့အရာတွေရှိပါလဲ။ဘာကြောင့်ဘုရားရှင်ကရင်ဆိုင်ခိုင်းလဲဆိုတဲ့အခါမှာနော်ကျွန်တော်ဟိရှာယအနာဂတ်တရားခန်းကြီး58ကိုကျွန်တော်ကြည့်ခဲ့အောင်။ဟိရှာယအနာဂတ်တရားခန်းကြီး58ကနေကျွန်တော်19မှာတင့်ကိုရွေးနှုတ်တော်သူဣဒရာအမျိုးကြီးတန်ရှင်းသောအရှင်ထာဝရဘုရားမိတော်မူသည်ကငါသည်တင်းအကျိုးနှင့်ရှင်သောအရာကိုတုံတင်၍တင်သွားအပ်တော်လမ်းဖြင့်ပို့ဆောင်သောတင်းဘုရားခင်ထာဝရဘုရားဖြစ်၏ဟာလေလုယာအာမင်ဘုရားရှင်ကအာပြန်ကိုဘာကြောင့်နော်အခက်ခဲတွေပြဿနာတွေနော်ခုနပြတ်ကြုံရတယ်ဆိုတဲ့အခါမှာဘုရားရှင်ကသူ့ကိုပြောတယ်ငါသည်တင်းအကျိုးနှင့်ရှင်သောအရာကိုတုံတင်ခြင်းလို့ဖြစ်တယ်နဲ့ဟာလေလုယာအဲ့ဒီကျွန်တော်နဲ့ဒီနေ့ကျွန်တော်ရဲ့အတ္တမှာကျွန်တော်မိသားစုရဲ့အတ္တမှာတုံ့ပြန်နေရတဲ့အရာတိုင်းကအခက်ခဲတွေပြဿနာတွေအရာအလုံးကဖယားရှင်ကကျွန်တော်တို့ကိုဘာဖြစ်လဲကျွန်တော်တို့အကျိုးနဲ့ရှင်တဲ့အရာကိုတုံ့တင်ပေးခြင်းလို့ပဲဖြစ်တယ်ဟာလေလုယာအကျိုးရုပ်ဖို့မဟုတ်ဘူးဟာလေလုယာယေရမိ29ခန်းငယ်7မှာဘာပြောလဲဟောဒီတော့မျောနေတော့အကျိုးကိုရမိအကြောင်းကိုပြောတာဖြစ်တယ်အာမင်ဒါကြောင့်အာမင်ရဲ့အတ္တမှာလည်းဖယားကခန္ဓာပီကိုပို့ဆောင်ပေးမယ်ခန္ဓာပီမှာရောက်သွားတဲ့အခါမှာအစာအိမ်စာခေါင်းပါနေတယ်မိမကိုလည်းစိတ်မချရဘူးနော်ပိုင်ဆိုင်ရဲ့စီးတဲ့ဥစ္စာတွေလည်းစိတ်မချရဘူး။ဒီနေ့တူးလိုက်တဲ့ရေတွေတွေရေထွက်လာဆိုရင်အဲ့ရလူတွေကတိမ့်ပိုက်ပြန်ပေါ့။လူချင်းကိုခံရတာဖြစ်တယ်။တော်တော်လေးဖယားရှင်ကအာပြန်အဲ့လိုစီးရဲဒုက္ခတွေအခက်ခဲတွေကြုံတဲ့အကြောင်းကြီးကဖယားရှင်ကအာပြန်ရဲ့အကျိုးနဲ့ရှင်တဲ့အရာကိုတုံ့တင်ပေးခြင်းလို့ဖြစ်တယ်။အာမင်။ဒီနေ့ကျွန်တော်ကြားနေရတဲ့တင်းစကားတွေကြုံရတဲ့ပြဿနာတွေကဖယားခင်ကတိအကျိုးအတွက်ပဲဖြစ်တယ်။တိအတွက်ပဲဖြစ်တယ်။ဟာလေလုယာ။ဖယားရှင်ကတင့်ကိုတုံ့တင်ပေးခြင်းလို့ဖြစ်တယ်။ဖြတ်တောက်ခြင်းတဲ့အရာတွေဖြတ်တောက်ပေးခြင်းလို့ဖြစ်တယ်။အာမင်။လိုအပ်တဲ့အရာတွေကိုဘုရားရှင်ကအသက်ပြီးတော့တင့်ရဲ့တတမှာဖြည့်ဆည်းပေးခြင်းလို့ဖြစ်တယ်။အာမင်။ဒါကြောင့်တင့်အကျိုးနဲ့ရှင်တော့အရာကိုတွင်းတင်၍တင်သွားအတော်လမ်းဖြင့်ပို့ဆောင်တော့တင်းဘုရားခင်ဖြစ်တယ်။ဟာလေလုယာ။အာမင်။ကျွန်တော်တို့သွားခြင်းတကတဲ့ရွေးတယ်နော်။မလေးရှားရောက်လာတဲ့ယူအန်ကက်ကိုင်နဲ့တုံးနေတွေ့သွားရတယ်ဆိုပြီးတော့လာကြတယ်လေ။အဲ့လိုနဲ့ပဲဟုတ်မလား။တကယ်တမ်းရောက်လာတော့ထိန်တာနဲ့မဖြစ်အောင်ဒီနေ့ကတော့အချို့ဆိုအိမ်တွေပါရောင်းပြီးတော့လက်ဖွဲ့တွေပါရောင်းပြီးတော့လာတာ။အခုကျတော့ငါ3နှစ်လောက်ကြာတော့အကုန်ပြုပြီဘာမှမရှိတော့ဘူးအစ်ကောဖို့လည်းလမ်းကမပြင်းအနောက်ဆုံးဖို့လည်းအိမ်နေဖို့ကမရှိတော့ဘူးဘာမှလည်းပြောရစကားမုန်းနေကြောင်းနေစရောစားလဲဆူဆုပ်လဲဆူဖြစ်တယ်ချစ်တို့လည်းအနောက်ဆုံးဖို့လည်းမရတော့ဘူးဒါမျိုးဘုရားရှင်ကကျွန်တော်တို့တော့အတင်ကျွန်တော်တို့တော့အတော်လမ်းကိုပြချင်လို့ဖြစ်တယ်ဟာလေလုယာအာမင်ကျွန်တော်စိတ်ခင်တဲ့အရာကကျွန်တော်ရည်ရွယ်ချက်ကနော်3နှစ်ပြန်ပါဖို့ဖြစ်တယ်ဒါနဲ့9နှစ်ကြာသွားတယ်မလေးရှားမှာတချို့လည်း17နှစ်ကြာသွားတယ်တချို့လည်း9နှစ်10နှစ်လို့ကြာသွားတယ်ဘာအကြောင်းလဲဆိုဘုရားရှင်ကသင်ရဲ့အကျိုးနဲ့ရှင်တဲ့အရာကိုတုံ့တင်ပေးခြင်းဖြစ်တယ်ဟာလေလုယသူ့ရဲ့တုံ့တင်ပေးခြင်းကသူ့ရဲ့ပြုခြင်းနဲ့ရာကသင်ကိုဂတိတော်နဲ့ဆိုင်တဲ့လူမျိုးကြီးဖြစ်စေခြင်းဖြစ်တယ်အာမင်အဲ့ဒီအကျိုးလုံးကသင်နဲ့ကျွန်တော်ကိုဘုရားရှင်ကတုံ့တင်ပေးနေတာဖြစ်တယ်နောက်ပြီးတော့ကျွန်တော်တို့ကိုသွားအပ်တော်လမ်းနဲ့ဟောဖို့ပြောချင်တာကသွားအပ်တော်လမ်းလို့ပြောတဲ့အခါမှာအမေရိကန်သွားရင်တော့လေနဲ့ပဲသွားမှာပေါ့အော်စီသွားရင်လေနဲ့သွားမှာဆက်ချက်တော်တော်နဲ့ဘုရားရှင်က
ตมาเตียแลเนี่ยมาติดกูชอกพาสิโอเคดีฮาเลลูยาอาเมนแล้วอาเปียนกูก็พยาสิงก์ตั้วตอแลนกูเผยได้คําตั้วติดแลติดตอแลนสุดได้คํายกแต่เนี่ยมาพยาโกฉีมงกูก็ตัดพี่รอยิบปลิ่นแต่พี่รอโกกวยได้ตัวพี่โกพยาสิงก์ตัวนี้ไปแล้วเผยดีฮาเลลูยาตูตั้วแม้แลงก็ไอ้ไอ้ไม่ผิดเอเมนเราก็ก็ไอ้ที่พออีเซกูก็ไม่ผิด แต่แม่พญาสิงห์อะไรก็ไม่รู้เช่นกันเอเมนกองที่เนี่ยแบบปีบีโร่พญาก็ไม่ได้รู้มาพิเศษเนี่ยพญาสิงห์ก็ตู้เย็นตัวที่เจนรู้ตัวอัดเด็กตัวไทยเด็กพญาเนี่ยนิสัยแม่ตมาเดียร์แล้วแต่เจนรู้ก็ผู้สองมีเด็กพญาสิงห์เอเมนแต่เราก็เจนรู้จงยาเลียร์ยิ่งใส่ยาเล็กๆขนาดนี้ก็พญาสิงห์ก็เจนรู้อัจฉริยะต้องเต็มเป็นนี่เลยสรุปแข่งกูยิ่งชิดพญาสิงห์เอเมนเอเมนเพราะเจนรู้ ยากูเนี่ยตามมาเลยชิจิบ้ายากูเนี่ยทุนนี่ก็ไม่ใช่ยากูก็อเมชิดตามไปเลยอ่ะอเมชิดตามไปเลยตามแต่เราอารมณ์นี่มาอเมชิดตามไปเลยใช่ไหมก็มีเลยใช่ไหมอเมชิดจริงแค่อเมชิดจริงแค่ยังเสียอะไรไปมุกขนาดไหนใช่ไหมแต่นั่นแหละขนาดไหนตัวอะไรอเมชิดหรอใช่หรอรู้จินาชีเนี่ยมีอะไรมาต่อเนี่ยอเมชิดตัวรู้ต่อว่าผมไม่ใช่สาวผมใช่ตาตาไม่รู้ปีใช่หรอ ยากูก็เลยอเมชิดตาผิดแต่เจ้ากูยากูก็เนาะยอมไม่ใช่หรอยากูอยากจะตามมาเลยเช็ดตาผิดใจใช่ไหมยากูก็เลยมาหน้าชี้อะไรเช่นกันแต่เจ้ากูต้องมีตำแหน่งในบ้านเราหรอว่าโชคไม่ได้ก็ได้อันนั้นเรื่องใหญ่ยากันเองเนี่ยเจ้าเป็นเจ้าตัวพิชิตนะเจ้าอันนั้นเรื่องยากแต่ก็เนี่ยเจ้ารู้ว่าป้าผมมาหมดเลยก็ยังเลิกไปเนี่ยเช่นผมก็ยังจะสอนเนี่ยเช่นผมเจ้ารู้ว่ามุดดีแค่ไหนแต่เมื่อพยายามยากูแค่ตัวเจ้ารู้เลยขาดยังเนาะอัต
မှာသူရှိပြလိုက်တာဖြစ်တယ်ဆိုယာကောဘအိမ်မှာနေတဲ့ခါအမေရဲ့အချစ်ဆုံးသားဖြစ်တယ်အမေရဲ့မျက်နှာပေးခြင်းခံရတာဖြစ်တဲ့ခါမှာမာနတော့ချင်းပါဘူးမောက်မှန်ပါဘူးသူရဲ့ကြိုးလေးပေါ်မှာလည်းသူမောက်မှန်နေတယ်တရုတ်ကားကြီးကြည့်ပြီးတယ်နော်တရုတ်ကားကြီးကတော့ကိုယ်ကအဲ့လိုဖြစ်မှာအဲ့လိုဆိုရှင်ကယာကောရဲ့တက်တာမှာပြောမယ်ဆိုတော့အပေါင်းတို့တော့သူရဲ့ယောက်ောအိမ်ကိုလေတာတော့ဘယ်အိမ်သူရဲ့ရကမအိမ်ရောက်သွားတဲ့ခါမှာဦးနဲ့ရောက်သွားတဲ့ခါမဖြစ်လေတိုးနှွားကြောင်းရတယ်အိမ်မှာနေတဲ့ခါမှာတိုးနှွားမကြောင်းရဘူးသူရဲ့ကြိုလေးနဲ့နေရတာအခိုင်းစိန်လေးနဲ့နေရတာဖြစ်တယ်တိုးတော်လဲယာကုပ်ရဲ့အတ္တကိုဘုရားရှင်ကအဲ့ဒီအမာမာနတွေအဲ့ဒီသူ့ရဲ့နော်မာကြောတဲ့နှလုံးသားတွေကိုချိုးဖျက်ခြင်းနဲ့ခါမှာနောက်ဆုံးမိန်းမတစ်ယောက်ရောက်ပြီးတော့မှ9နှစ်လောက်ကြာခိုင်းလိုက်တာ14နှစ်ပြည့်မှာမိန်းမတစ်ယောက်ရောက်တယ်ဆာမတော်လေးနဲ့တွေ့လို့နှစ်ဆလုံးကောင်းကြည့်နေပြန်တယ်ပါရမတ်ကလေးပြန်လာတော့အဖွဲနှစ်ဖွဲဖြစ်တယ်တယောက်တော့ခဏအဖွဲနှစ်ဖွဲနဲ့ချီတက်လာတာနော်ဆိုတော့ကမှယာကုပ်ကိုဘုရားရှင်ကယောက်ကမအိမ်မှာကောင်းကောင်းထွင်ပြီးပေးလိုက်တာဟုတ်ယာကုပ်ရဲ့မာထိုးတဲ့နှလုံးသားကြီးနော်ခံယူတဲ့အိမ်ရည်ဘုရားရှင်ကဖြတ်တောက်ပေးတယ်ဟာလေလုယာသူနေတဲ့အိမ်မှာဖြတ်လို့မရဘူးအမေအဖေကအမျက်နှာပေးတဲ့ခါမှာအဲ့ဒီပိုင်းမဲ့နေမှာတော့ဘုရားရှင်ကသူ့ရဲ့ယောက်ကမအိမ်ကိုပို့လိုက်တာဖြစ်တယ်အဲကြောင့်ကျွန်တော်တို့ကလည်းဘုရားရှင်ကမနေ့ဆိုင်ကအမှုမဲ့ရောက်လာပြီမဲ့တရားရှင်ကတင်တဲ့ကျွန်တော်ရဲ့မာထိုးတဲ့အရာတွေမပြတ်နိုင်တဲ့အရာတွေတော့ကျွန်တော်တို့ဘုန်းကြီးဆင်တယ်တရားရှင်ကအရာဟုတ်ကဲ့သို့ဖြတ်စီဖြတ်တော့ဖြေချင်တာဖြစ်တယ်အာမင်အဲ့ဒါတွေကိုမြန်မြန်ဖြတ်ဖို့ကိုယ်တယ်အဲ့ဒါတွေမြန်မြန်ဖြတ်တော့ဖို့လိုတယ်အာမင်အဲ့ဒါတွေမရအဲ့ဒါတွေကိုကျွန်တော်ဖြတ်ချင်းကိုမခံရင်တော့ကောင်းကြီးမင်္ဂလာနှေးနေမှာဖြစ်တယ်အာမင်တင်သွားရမယ့်လမ်းကိုဘုရားကအပြည့်ပေးနေပြီဖြစ်တယ်ဟာလေလုယာမြန်မြန်ရောက်စီချင်းမြန်မြန်ဖြတ်တော့ဖို့ကိုယ်တယ်ဟာလေလုယာမြန်မြန်အဲ့ဒါကိုကျွန်တော်ခံယူဖို့လိုတယ်အာမင်ဒါကြောင့်နောက်တယောက်ရှိတဲ့ချမ်းစာထဲမှာရောတက်တဲ့ဒီဇိုင်းပဲဖြစ်တယ်။အဖေကအရန်ချစ်တယ်။ရောကျွန်တော်အခုအဖေကကောင်းချန်ခိုင်းသုံးသပ်ခွင့်မှာကြည့်ရတာမှာယာကုပ်ကအရန်ချစ်တယ်။အသက်ကြီးမှမွေးတဲ့သားဖြစ်တယ်။ဒါကြောင့်သူအိမ်မက်တွေမြင်မဲ့တဲ့ခါတိုင်းမှာသူ့အဖေနဲ့ဒီကိုမောင်နှမတွေကိုအများတိုင်းကြွားပြီးပြောတယ်။ငါအိမ်မက်ဒီလိုမှတ်တယ်လို့ပြောတဲ့ခါမှာသူနဲ့သူ့အကိုတွေကဘာဖြစ်လဲ။ပမာလို့ပြောမယ်ဆိုရင်တော့အမြင်ကပုံမှန်တယ်။ရောသူ့ကိုအရင်အရန်ကိုသူ့ကိုမုန်းတယ်။ဟိုမှာအိမ်မက်ဆရာလာပြီးဒီကောင်ဘာပေါ့လို့မသိဘူး။တော့ကြီးတွေဘာပြုတ်လို့မသိဘူး။သူတို့ကတော့ตุ่นนี่บ่มีอะไรบ่มีน่ะเฉยๆเนาะอภัยไอ้มาบี้บ่ไอ้มาณีแต่คามาอเมอภัยเนี่ยอัจฉสงตาဖြစ်ครับญัตตายะได้ตาဖြစ်ดิแต่เจ้ามาจองไข่ใจเองอภัยเมียญัตตาไปได้ไงตะต่อပြီးတော့ไอ้มามาเฉยบาเนี่ยเนาะหมองตะมาดิยောက်ซะจิขันยောက်เนาะยะยောက်ตะก็อะไรยောက်ซะจิขันได้ยะဖြစ်ดิสรอกก็ပြောขึ้นน่ะก็ดีอย่าดิก็ยောက်ตะเนี่ยตะตามาဖြစ်ดายောက်ซะจิขันได้คําပြောขึ้นน่ะก็ယောသရဲ့တက်တာမှလည်းဖိတ်ကြုံခဲ့ရတဲ့အရာကြီးညီအကိုတွေကမုန်းတီးချင်းရောင်းစားချင်းသူတို့ဘာရဲ့ကြုံဖြစ်ချင်းကိုခံရတဲ့အရာကအဲ့ဒါကဖခင်တခင်ရဲ့လမ်းကြောင်းထဲမှာရှိနေတာဖြစ်တယ်။ဟာလေလုယာ။အာမင်။ယောသနဲ့မာတော်တဲ့မလုံးသားတွေမှာပါ။မာမာနကြီးတဲ့ခင်တွေမှာပါတယ်။ဘာလို့အဖေကအရင်ချက်ကအလှအဆုံးရောင်းဆောင်အိမ်တွေပဲဝယ်ပြတာဖြစ်တယ်။အခုကျွန်တော်ဒီခေတ်မှာဆိုတော့
ကျေးဇူးတင်ပါတယ်။ဘာကြောင့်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 ကျေးဇူးတင်ပါတယ်
ဒီကနေ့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 
ဖေကလည်းဆုံးသွားပြီအဖေဆုံးသွားတဲ့နောက်ပိုင်းမှာသူ့အပေါ်ရရမှာပြောတယ်အဖေရှိလို့ဒီကောင်ကငါတို့ကိုမတက်သေးဘူးငါတို့ကိုခက်လက်စမ်းမချဘူးအဖေမရှိတော့ဘူးဆိုတော့ရောတက်ကငါတို့ကိုပြန်ပြီးတော့ခက်လက်စားချိန်ပဲတတ်မှာကိုကြောက်တယ်ခါမှာသူရရောတက်ရအစိတ်ကလည်းပြောနေဆိုတော့မင်းငါတို့ညီကငါတို့ကိုတတ်မှာကြောက်တဲ့ကြောင်မလာဘူးလို့ပြောတယ်အဲ့ဒါနဲ့ရောတက်ကအစ်စကားချတဲ့ကောင်တရားဝန်တ
ဖျားရဲ့ရန်ကြောင်းထဲမှာရှိနေတဲ့နားလေးရဖြစ်တယ်အာမင်သူ့ကြောင့်တွေ့ရတဲ့သူ့ရင်ဆိုင်ရတဲ့ပြဿနာတွေအားလုံးပါဖျားရှင်ကြီးသူ့ကိုတုံ့ပြန်ပေးနေတာဖြစ်တယ်သူ့ကိုပုံပေးနေတာဖြစ်တယ်ဟာလေလုယာသူ့ကိုပါပြီးတော့ရောတက်ကိုဖျားရှင်ကပုံပေးနေတယ်ဘာဖြစ်လို့ဖျားရှင်ကသူ့ကိုတုံ့နေပေးနေဆိုတဲ့အခါမှာအာပြန်ကဲဆိုလူမျိုးတွေကတို့ဒီအာဖြစ်ကောင်းကြီးမလားခံစားဖို့
ကျွန်တော်ရဲ့တက်တာပါဘုရားရှင်ကအာရင်ကဲ့သို့တင့်ကိုခပ်ပေါ်ခိုင်းတဲ့အချိန်ရှိတယ်တက်ပေါ်ပါလို့ပြောတဲ့အခါမှာကျွန်တော်ရဲ့တက်တာချက်တောက်ဆရာရှင်နေတာဖြစ်တယ်အာမင်ဘုရားရှင်ကသူ့မပါမဲနဲ့ကျွန်တော်တို့ကဘာမှမလုပ်နိုင်ဘူးအာမင်သူ့မရှိမဲနဲ့ကျွန်တော်တို့ကဘာမှမပြုလို့မရဘူးဆိုတာတိုင်းနားလေးစစ်ချင်တာဖြစ်တယ်အာမင်ဒါကြောင့်မို့အာပြန်ကိုလည်းဘုရားရှင်ကအသက်တရားလောက
ကျွန်တော်တို့ရဲ့လောက်ဆောင်ချင်ဖို့ပဲနဲ့ကျွန်တော်တို့ရဲ့တက်နိုင်ချင်ဖို့အာကိုချင်ဖို့ပဲနဲ့အသက်ရှင်တဲ့ကိုဘုရားကိုကျွန်တော်အာကိုချင်ရအောင်အာမင်ဘုရားရှင်ကြီးအာပြန်ကိုကောင်းကြည့်ပေးကြလို့တင်းနေတဲ့ကိုလူလူကြီးဖြစ်စီမှာဘုရားဖြစ်တယ်ကောင်းကြည့်ပေးမယ်ဘုရားဖြစ်ပါတယ်အာမင်ဒါကြောင့်ဒီနေ့ကတော့အရှင်ဘုရားရှင်တို့ကိုကောင်းကြည့်ပါစေ